ဒီခါမှာမိစ္ဆာပြေးနေတာတော့ဘောเนาะဒီဆေးရုံကြီးဆေးကတိကတော့အမရှိမဖြစ်လို့အပ်တယ်အမတ်ဂျင်စီထရော်လေးဖြစ်ပါတယ်ဒါတော့ပါရာမောင့်ဘရာဘောเนาะဟုတ်ကဲ့ဒီဥစ္စာတွေကတော့ဒီမှာတို့ဘယ်လိုလုပ်ပြီးလို့ရလဲဆိုတော့ဘာမိုက်စစ်စတမ်ဘောเนาะပါရာစတမ်ဘောလို့ဒီမှာတို့ဒီကြောထီလေးကိုပြည့်လို့ရပါတယ်အနည်းငယ်လုပ်လို့ရပါတယ်ခင်ဗျာ ပြီးရင်သူကမာရိုလိုဒီနားမှာခါကိုထိန်းတဲ့ခပ်လေးပါပါတယ်အဲ့အတွက်ကြောင့်မလို့ပေါ့နော်ဒီဥစ္စာအသုံးကျတဲ့လူနာရဲ့အနေနဲ့လည်းမာရိုလုံးလုံးဆုံးစိတ်ထားမှုကိုပြေဝပေးနိုင်ပါတယ်ဒါလေးကအထင်းလေးပေါ့နော်မာရိုအထင်းနှစ်ခုပါပါတယ်နောက်တစ်ခုကတော့မာရိုဒီပေါ့နော်ဒီထရော်လီလေးရဲ့ခန္ဓာကြီးအားဆိုပြီးတော့ထိန်းမာရိုပေါ့နော်တရားနဲ့ငါးစကိတ်ကြီးလောက်ထိမာရိုခန့်နိုင်ပါတယ်
ဒီလိုက်ရန်လေးကိုလည်းညီမတို့ဒီလိုမျိုးအောက်ကိုတင်ချပြလို့ရတဲ့အကြောင်းမလို့ညီမတို့ဘောနော်တနည်းအားနဲ့တနည်းဒုနာတင်မဲ့ရွှေ့မစင်းလေးဒီလိုရွှေ့လို့ရတယ်အရင်မဲ့ကြည့်ပြပါရဲ့နောက်တစ်ခုကကြတော့ညီမတို့ဘောနော်ဒီအင်ဒီကေတာလေးပါပါရဲ့အဲ့ဒီအင်ဒီကေတာလေးဘောနော်ညီမတို့ဒီတောင်ကျုံကိန်းလေးတွေနဲ့ညီမတို့ဘယ်လောက်ကျော်လေးကိုထောင်ထားမယ်ဆောင်ရင်းထွန်ချကြအတိုင်းညီမတို့
ตัวไอ้ขาจ๋าหิ้งฉိတ်ทาอสินดีบาเลยชิโหดีนอกทุกคู่ตู้เยอาตาจากาบาญาติบ่เนาะซันดาวีซิสเต็มป่าชิบาเลยซันดาวีซิสเต็มต้องให้ตะจ้าหมดเลยบ่เนาะบ่เนาะถ้าจ้ะเนาะญาติบ่ซันดาวีบ่ต้องให้เฉยมาจ้าญาติฟรีลิ่งมูฟบ่เนาะโกโลจูเนี่ยอยู่บ่รู้บ่เหมือนอันนี้ท้านบ่ญาติช่วยอยู่ยาเลยบ่เนาะเดี๋ยวไปได้เลยช่วยอยู่ยาเลยถ้าจ้ะญาติบ่ซันดาวีบ่ต้องให้เฉยนี้อยู่ว่า ဒါဆိုရင်ညီမတို့အနေဆုံးအခြေအနေရောက်သွားပါပြီဒီအနေဆုံးအခြေအနေကတော့တပေကွဲဘာလောက်ထိညီမတို့နှိမ်မှာလဲဆိုတာဒီပုံပါညီမတို့အနေဆုံးအခြေအနေကိုညီမတို့နှိမ်နေတာဒီအခြေအနေပါဒီအခြေအနေကိုညီမတို့နှိမ်နေတာဒီအခြေအနေပါပြီးတော့ပေါ့နော်ညီမတို့ဒီပုံတော့စေအိတ်တွေပါလေချိတ်လို့ရတယ်အိုင်ဘူးလေးလည်းပါပါတယ်သူကအနေအမြင့်နဲ့အက်ဂျက်လုပ်လို့ရပါတယ် ဟာဒီကွာတော့ညီမတို့ဘောနော်အောက်ဆီဂျင်ဘူးထည့်ရအောက်ဆီဂျင်စီလီနာထည့်ရအောက်ဆံလေးနေရာလေးလည်းပါပါတယ်ဟုတ်ကဲ့ပါနောက်တစ်ခုကတော့ညီမတို့ဘောနော်ဒီထရေးလေးလည်းပါပါတယ်ညီမတို့ပစ္စည်းတွေပါဒီမိုးအတွက်ညီမတို့အောက်ခံလေးလည်းပါပါတယ်ပြီးတော့ဒီအပောက်ကလေးလည်းပါတယ်တချို့မလို့ညီမတို့ဘောနော်စေးအိတ်လေးတွေစေးအိတ်လေးချိတ်လို့ရပါတယ် နောက်တစ်ခုကတော့ညီမတို့ကတော့ဒီမော်ကနေပြီးတော့ဒီထရောလီလေးပေါ်ကိုရွှေ့ရခါပဲဒီထရောလီပေါ်ကနေပြီးတော့ဂရင်းမော်ရွှေ့ရခါပဲဖြစ်ဖြစ်ညီမတို့အလွယ်တကူတင်ဆောင်နိုင်မှုအတွက်ညီမတို့ဒီမက်ထရက်စ်လေးပါထည့်ပေးထားပါတယ်မက်ထရက်စ်လေးကလက်ကင်လေးပါတဲ့အကြောင်းမလို့ဒီလက်ကင်လေးကနေပြီးတော့ကင်ပြီးတော့ညီမတို့ရွှေ့ပြောင်းပြုလုပ်လို့ရပါတယ် ဟုတ်ကဲ့ညီမတို့ဒီပါရမောင်းပေါ်ထွက်တဲ့ညီမတို့အိမ်မက်ထရက်စ်ထရောလီလေးကိုစိတ်မစားလို့ဝယ်ယူခြင်းနဲ့ဆိုရင်တော့ဈေးနှုန်းလေးကတော့29ဒိတ်ရှိပါ
ဟုတ်ကဲ့ပါအနာတစ်ခါစားတယ်မတို့ဒီအဲ့မတ်တက်စ်ထွက်လေးကိုမှားမယ်ဆိုရင်တော့ညီမတို့ဘောနော်နေရာဒီဂျီမီလိုရဲ့နေရာအရာညီမတို့ရန်ကုန်မြို့ဒရင်ကိုတုံးရက်အတွင်းအဲ့ကိုလောနေရာအကြောင်းဒယ်လီဗရီဖီနဲ့ပို့ဆောင်ပေးကြမှာဖြစ်ပါတယ်ရှင့်ဟုတ်ကဲ့ကျေးဇူးတင်ပါတယ်